မင်္ဂလာပါဖေဖော်ဝါရီ10ရက်နေ့နေ့လည်ခင်း2နာရီအချိန်ထိနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ကတော့စိုးသူအောင်ပါ UNG နဲ့ PDF အပါအဝင်စစ်အာဏာရှင်တော်လှန်နေသူတွေကိုဖမ်းဆီးပေးဖို့စစ်ကောင်စီရဲ့တောင်းဆိုချက်ကိုအင်တာပိုကငြင်းဆန်လိုက်ပါတယ်ရန်ကုန်မှာမြို့ပြပျောက်ကြားတပ်ဖွဲ့ရဲ့လက်နက်တိုက်ဝင်စီးခံလိုက်ရပါတယ်ဝန်ထမ်းတွေမှာ COVID-19 ရောဂါပိုးတွေ့တာကြောင့်ကာညာနာယုံတွေပိတ်ဖွယ်ရှိနေပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံကော့ပဇာမှာရှိတဲ့ကျောင်းမှာတည်ဆုခဲ့တဲ့မြမအကုသိုလ်နေဆိုတဲ့ကဗျာအကြောင်းကိုလည်းမေးမြန်းတင်ဆက်သွားဖို့ရှိနေပါတယ်။ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါတော့မယ်။အမျိုးသားညီညွတ်ရေးအစိုးရ UNG ရဲ့ခေါင်းဆောင်တွေအပါအဝင်စစ်အာဏာရှင်ကိုဆန့်ကျင်တော်လှန်နေသူတွေကိုဖမ်းဆီးပေးဖို့အကြမ်းဖက်စစ်ကောင်စီကကမ္ဘာရဲတပ်ဖွဲ့ Interpol ကိုအကူအညီတောင်းခံမှုအပေါ်မကူညီနိုင်ဘူးလို့ Interpol ကအကြောင်းပြန်လိုက်ကြောင်းသိရပါဗျ။အကြမ်းဖက်စစ်ကောင်စီက UNG အပါအဝင်စစ်တပ်ကိုစန့်ကျင်နေသူတွေကိုအကြမ်းဖက်သမားလို့အမိတက်ပြီးဖမ်းဆီးပေးဖို့အကူအညီတောင်းခံမှုကို Interpol ဘက်ကမကူညီနိုင်ဘူးလို့ဖေဖော်ဝါရီ10ရက်နေ့မှာအကြောင်းပြန်လိုက်ကြောင်းစင်ကာပူအခြေစိုက် CNA သတင်းအရသိရပါဗျ။ထူးခြားတဲ့အခြေအနေတွေကလွယ်လို့အဖွဲ့ဝင်နိုင်ငံတစ်ခုရဲ့တိကျကိစ္စရပ်တွေတူသည်မဟုတ်တိကျလှုပ်ဆောင်မှုတွေအပေါ်မှချပေးလို့ခြင်းမရှိဘူးလို့ Interpol ကပြောရဆိုဝင်ရှိသူတယောက်က CNA ကိုပြောပါတယ် Interpol ဟာနိုင်ငံရေးအတိုက်အခံတွေအစိုးရကိုဝေဖန်တဲ့သူတွေဒါမှမဟုတ်အာဏာသိမ်းမှုစန့်ကျင်တဲ့သူတွေနဲ့ပတ်သက်လို့ပြည်တွင်းနိုင်ငံရေးနဲ့ဆက်နွယ်နေတဲ့ဘယ်တောင်းဆိုမှုမျိုးကိုမဆိုအခုအညီပေးမှာမဟုတ်ဘူးလို့ Interpol ကမ္ဘာရဲတပ်ဖွဲ့ကထုတ်ပြန်ထားပါတယ်အာဏာသိမ်းစစ်ကောင်စီခန့်နိုင်ငံခြားရေးဝန်ကြီးဝနမောင်လွင်ဟာပြီးခဲ့တဲ့ February 10ရက်ကရန်ကုန်မှာနိုင်ငံခြားတပ်သမားတွေနဲ့ကုလအရာရှိတွေကိုတပ်သမားရေးရာရှင်းလင်းပြောဆိုပွဲတစ်ခုပြုလုပ်ခဲ့ပါတယ်။အဆိုပါရှင်းလင်းပွဲမှာအမျိုးသားညီညွတ်ရေးအစိုးရ UNG ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ဟာအပြစ်မဲ့အရသားတွေနဲ့အစိုးရဝန်ထမ်းတွေကိုတတ်ဖြတ်တာစေရုံစာတင်ကြောင်းနဲ့လမ်းစရားလိုမျိုးပြည်သူပိုင်အစောင်းအုံတွေကိုဖျက်ဆီးတာလိုမျိုးအကြမ်းဖက်လုပ်ရက်တွေလှုံ့ဆော်နေကြောင်းဝနမောင်လင်းကဆွဆွဲခဲ့ပါတည်တယ်ခမ2020ရင်းနှီးမှာပါတီဆောင်ဒီမိုကရေစီပေါ်တာရန်ကုန်မြို့မှာရှိတဲ့မြို့ပြပျောက်ကြားတပ်ဖွဲ့တစ်ခုရဲ့လက်နက်တိုက်နေရာနှစ်ခုကိုစစ်တပ်ကဖေဖော်ဝါရီ10ရက်နေ့မှာဝင်ရောက်ဖမ်းဆီးခဲ့ကြောင်းရန်ကုန်အခြေစိုက်ပျောက်ကြားတပ်ဖွဲ့ဖြစ်တဲ့ Free Tiger Ranger အဖွဲ့ကဘိုးတိုက်ကားကပြောပါရယ်အဆိုပါလက်နက်တိုက်ဟာတောင်ကလာနဲ့မြောက်တကုံမှာနှစ်နေရာရှိပြီးလက်နက်တွေနဲ့အတူခေါင်းဆောင်ပိုင်းတယောက်လဲဖန်စီခံခဲ့ရတယ်လို့သိရပါတယ်မိတာကတော့ GPS ကနေတဆင့်မိတာပုံစံကလက်နက်အလှူပေါ့လှူလိုက်တဲ့လက်နက်မှာတက်ပြီးတော့ပေးလိုက်တာပဲရဲဘော်တွေဘာတွေလိုအပ်နေလဲဆိုတာကြည့်ပြီးတော့လှူပုံရတယ်ဥပမာ M79 လိုတယ်လို့အလှူခံမိတယ်ဆိုပါစို့တက်ရောက်တဲ့အလှူရှင်ပေါ်လာရင်ကြောက်ရတယ်သူကဝယ်ပြီးပို့ပေးတယ်ပေါ့အဲ့ဒီမှာခြေရာခံစက်ထည့်ပေးလိုက်တဲ့ပုံစံမျိုးပြလို့ဘိုးတိုက်ကားကမျက်စိမှကိုပြောပါတယ်အခုရပိုင်းအတွင်းအလှူခံရရှိတဲ့အထက်က40မမနဲ့ပတ်သက်တဲ့တနက်ဒီမှာ GPS ပါလာတာဖြစ်နိုင်ကြောင်းသူကခံမှန်းပြောဆိုပါတယ်။ဖမ်းဆီးခံရမှုမှာခေါင်းဆောင်ပိုင်းတရားနဲ့အတူ40မမဘုံပစ်လောင်ချာနှစ်လက်လက်ပစ်ဘုံနဲ့ကြည်မျိုးစုံတို့ပါဝင်ပြီးစည်ရင်အတိအကျကိုတော့မသိရသေးပါဘူး။ဆေးရနာသိမ်းမှုတစ်နှစ်ပြည့်လာပြီဖြစ်တာကြောင့်အခုကာလမှာပြည်သူတွေခက်ခဲနေတာကိုနားလည်ပေမဲ့လက်နက်ကင်တော်လိုင်းဤအတွက်ထောက်ပံ့နိုင်ရေးအားစိုက်ဖို့ကိုလည်းသူကတိုက်တွန်းပြောဆိုခဲ့ပါတယ်ခင်ဗျာ။ရန်ကုန်တိုင်းအတွင်းမှာရှိတဲ့ကုန်းလမ်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကာညာနာရုံဝန်ထမ်းတွေမှာ COVID-19 ရောဂါပိုးတွေ့ရှိတာကြောင့်လာမယ့်သတင်းလာနေ့ February 14ရက်ကစလို့ခိတပိတ်ဖို့စီစဉ်နေကြောင်းအဆိုပါရုံနဲ့နှီးဆက်တဲ့သတင်းရင်းမြစ်တွေကပြောပါတယ်ရုံတွေကဝန်ထမ်းတွေမှာ COVID ပိုးတွေ့တာတောင်းတကုံရုံနဲ့မင်းသားရုံမနှက်ပြန်ဆိုရင်တော့ထိဆက်ခဲ့တဲ့သူတွေနဲ့ဝန်ထမ်းတွေအကုန်လုံးကိုစစ်မယ်ပြောတယ်ဝန်ထမ်းတွေပိုးအဖြေထွက်မှပိတ်ဖို့စီစဉ်မယ်ထင်တယ်လို့သူကပြောပါတယ်အဆိုပါကာညာနာရုံဝန်ထမ်းတချို့မှာဖေဖော်ဝါရီ6ရက်နေ့က COVID-19 ပိုးတွေ့ရှိခဲ့ကြောင်းကြံဝန်ထမ်းတွေကိုစစ်ဆေးပြီးရလက်ကြည့်ပြီးတော့ရုံးရာကြီးပိတ်ဖို့စီစဉ်နိုင်ကြောင်းသတင်းရင်းမြစ်ကဆက်ပြောပါတယ်ဒီနေ့ကရုံးတွေပိတ်မယ်ဆိုပြီးအတန်ထွက်လာတာပိုးတွေ့တာကလွန်ခဲ့တဲ့2ရက်လောက်ကလीမနှက်ပြန်တော့အကုန်လုံးကိုစစ်ပြီးရင်သူတို့ပိတ်ဖို့စီစဉ်တော့မယ်ထင်တယ်လို့သူကဆိုပါတယ်ရန်ကုန်တိုင်းမှာ COVID-19 အတည်ပြုလူနာသစ်
1043 ရောက်တွေ့ရှိပြီးပိုးတွေ့ရကိုင်တော့4.39ရှိကြောင်းဖေဖော်ဝါရီ9ရက်နေ့ည7နာရီမှာစစ်ကောင်စီလက်အောက်ခံကျမ်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ခင်ဗျာ ကောဘဇာရရင်ဂျာဒုက္ခသည်စခန်းမှာရှိတဲ့ကိုထုကိုထအထက်တန်းကျောင်းကာရာဖူရီမှာမြမဆေးရနာရှင်တွေမတရားအာဏာသိမ်းခဲ့တဲ့တနစ်ပြည့်အထိမ်းအမှတ်အဖြစ်မြမအာကုတုနေဆိုတဲ့ကြပြကိုတည်ဆူခဲ့ကြပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံကော့ဘဇာမှာဖွင့်လှစ်ထားတဲ့အဲ့ဒီကျောင်းမှာကျောင်းသားကျောင်းသူဦးရေ900ကျော်တက်ရောက်ပညာသင်ကြားနေရလဲဖြစ်ပါတယ်ကျောင်းသားကျောင်းသူတွေကိုဒီကြပြသင်ကြားပေးခဲ့တဲ့ကျောင်းဦးဆရာကြီးဦးကျော်မင်းကိုမျိုးစိမကဆက်သွယ်မေးမြန်းထားပါတယ်ဟုတ်ကဲ့ပါဆရာဦးကျော်မင်းခင်ဗျမြမအာကုတုနေဆိုတဲ့ကြပြကိုသင်ကြားရတဲ့အကြောင်းနဲ့ကာရာဖူရီအထက်တန်းကျောင်းအကြောင်းအချင်းချင်းလေးရှင်းပြပေးပါဦးခင်ဗျဟုတ်ပါပြောရမယ်ရှင်ကျွန်တော်တို့လည်းမြန်မာနိုင်ငံသားစစ်စစ်ပါကျွန်တော်တို့မြန်မာနိုင်ငံကိုလည်းတမတော်ကအာဏာသိမ်းလိုက်တဲ့ဒဏ္ဍာရီနေအခမ်းအနားဆိုပြီးကျောင်းသူကျောင်းသားလေးတို့ကိုထိစေခြင်းလို့နောက်တစ်ခုကဒီလိုမြန်မာနိုင်ငံမှာမတရားအာဏာသိမ်းထားတဲ့ဟာကိုကျွန်တော်တို့လည်းလမ်းမကန်ဘူးဆိုတော့အနာတကိုပြတ်ရှင်လို့သင်ပြရရှင်ပြပါတယ်။ဥနယ်ဝင်းအနာသင်ကေတုံးကကျွန်တော်တို့ကိုရင်ပဲနှိပ်စက်လာခဲ့တာကြာပါပြီ။ခင်ဗျားတို့လည်းသိပြီ။ဘဘာကလည်းသိနေပြီ။အခုအဲ့ဒီမတရားမှုတွေကိုကျွန်တော်အခုထပ်ပြီးသမတော်ကတနိုင်ငယ်လုံးအတက်အထန်နဲ့မြမပြည်သူပြည်သားတွေကိုဝိုင်းပြီးလုံးနေတဲ့ပေါ့ကျွန်တော်တို့လည်းမကန်ရှင်လို့ကျွန်တော်တို့လည်းသူတို့နဲ့သူတက်တူတက်မြတ်ကန်စားလို့ဒီလိုမျိုးရချင်းဖြစ်တာအဒီကရေချက်ကတော့ကျွန်တော်တို့ရွန်ဂျာကလေးတွေကဒီမှာတကွက်စကမဖြစ်နေတော့ကျောင်းစစ်တက်လို့မရတော့ဘူးလေမရတော့ကျွန်တော်တို့မှတာဝန်ကြီးတယ်ကျွန်တော်တို့မျိုးစစ်တိလုံငယ်တွေကိုဘယ်လိုနင်းနဲ့မှပြင်ရရဲ့နောင်နဲ့မတွေ့အောင်ကျွန်တော်တို့ကြိုးစားရမယ်ဆိုပြီးကျွန်တော်တို့လှုပ်တာတာရှိတယ်ဟောဒီမှာကျောင်းဆိုရင်ကျွန်တော်တို့မြန်မာကျောင်းလူပဲမြန်မာသင်ယူရွမ်းတန်းမြန်မာကာရီကူလမ်အတိုင်းပဲကျွန်တော်တို့ဒီမှာသင်ပြနေတော့မြန်မာစာအင်္ဂလိပ်မက်သမက်တစ်ဖစ်ဇစ်ကမစ်ထရီဘာယိုသမိုင်းပထဝီဒါမျိုးတော့သင်ကြားရေးစနစ်ကကျွန်တော်တို့မင်းသင်ယူဟောင်းအခုလည်းသင်ယူဟောင်းကိုအသုံးပြုနေတယ်သင်ပြနေတယ်သင်ယူတစ်ကိုကျွန်တော်တို့2020နဲ့2023ပြန်အတင်းနဲ့မှဆက်တင်ဖို့မျှော်မှန်းထားတယ်။အခုအကကိတွေအများကြီးတယ်ဒီမှာဘင်္ဂလားဒေ့ရှ်ဆိုတာကအဲ formal education ကိုလုံးဝခွင့်မပြုဘူး။ကျွန်တော်တို့ခွင့်မပြုရင်လည်းကျွန်တော်တို့အဲတတ်နိုင်တဲ့ဘက်ကနေသူစုစားစားပြည့်ကတင်ပြနေတာ။ဘင်္ဂလားဒေ့ရှ်ကလုံးဝမပါဘူး။တလုံးတပါရတော့မှဘင်္ဂလားဒေ့ရှ်ဆိုပြီးကျွန်တော်တို့ကြောက်မှမတွေ့မှာမဟုတ်ဘူး။ကျွန်တော်တို့မြန်မာနိုင်ငံသားစစ်စစ်မြန်မာကြောင့်မှကျွန်တော်တို့အဲ့ဒီမှာလဲအတာတန်းပြဖို့တယ်အတာတန်းဘွေးရတိတင်ရတင်ခဲ့တယ်အဲ့ဒီကျောင်းသွန်းစာအုပ်တွေကိုပဲကျွန်တော်တို့ဒီမှာသုံးနေတာဖြစ်တယ်။အော်ဟိုင်းကြတဲ့မြပြည်သူအော်ဟိုင်းကြတဲ့မြပြည်သူလမ်းပေါ်ထွက်၍ဆိုင်းဘုတ်သူလမ်းပေါ်ထွက်၍ဆိုင်းဘုတ်သူဆန္ဒပြသူလူအပေါင်းဆန္ဒပြသူလူအပေါင်းအလုံးလက်သုံးချောင်းအလုံးလက်သုံးချောင်းကွယ်ကြောင့်နဲ့ဆန္ဒပေါ်ကွယ်ကြောင့်နဲ့ဆန္ဒပေါ်ညွရွာအနဲ့တကြောကြောညွရွာအနဲ့တကြောကြောကဘာဘောကိုပြည့်နှံသောကဘာဘောကိုပြည့်နှံသောဒုဒံကြည်ဤရုပ်ကိုများဒုဒံကြည်ဤရုပ်ကိုများစိတ္တတော်ကပြည့်ကဲ့လာစိတ္တတော်ကပြည့်ကဲ့လာယေရှုအမြတ်ချက်ဆုံးရာယေရှုအမြတ်ချက်ဆုံးဒီတစ်ခါမှာတော့နိုင်ငံတကာသတင်းတွေဘက်ကိုတွားရအောင်ပါယူကရိန်းရေးမှာရုရှားနဲ့ထိတ်တိုက်ရင်ဆိုင်ဖို့အမေရိကန်နဲ့ဂျာမနီလက်သွဲလှုပ်ဆောင်နေတယ်လို့သိရပါတယ်။အပြည့်အစုံကိုကြည့်အောင်ပါ။ယူကရိန်းအရေးနဲ့ပတ်သက်ပြီးရုရှားနဲ့ထိတ်တိုက်ရင်ဆိုင်နိုင်ဖို့နိုင်ငံလက်တွဲအလုပ်လှုပ်ဆောင်နေကြောင်းဂျာမနီအဓိပတိအိုလက်ရှောနဲ့တွေ့ဆုံဆွေးနွေးနေတဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကဖေဖော်ဝါရီလ9ရက်တနင်္လာနေ့မှာပြောကြားလိုက်ပါတယ်။ဥရောပမှာရုရှားရဲ့ရန်လိုမှုကိုနောက်ထပ်ဟန်တားနိုင်ဖို့ကျွန်တော်တို့လက်တွဲလှုပ်ဆောင်နေပါတယ်လို့ဘိုင်ဒန်ကအင်ဂျီရောမှာပြောကြားခဲ့ပါတယ်။တာဝန်ယူပြီးနောက်ပိုင်းအင်ဂျီရောကိုပထမဆုံးလာရောက်ခဲ့တဲ့ဒီခေတ်စဉ်အတွင်းမှာ
ဂျာမန်ခေါင်းဆောင်အိုလက်ဖျောကမိမိတို့နှစ်နိုင်ငံဟာအရင်းအနှီးဆုံးမဟာမိတ်တွေဖြစ်ကြပြီးအတူတကွအပြဲထန်လက်တွဲလှုပ်ဆောင်နေပါတယ်လို့ပြောကြားခဲ့ပါတယ်ယူကရိန်းပေါ်ရုရှားရဲ့ရန်လုံမှုကိုတိုက်ဖြတ်ဖို့က၎င်းနဲ့ဘိုင်ဒန်ရဲ့တာဝန်နေတဲ့ကတစ်ခုဖြစ်ပြီးအလွန်အရေးကြီးတဲ့အချိန်မှာအရေးကြီးတဲ့တွေ့ဆုံမှုဖြစ်တယ်လို့အိုလက်ဖျောကဆိုပါတယ်။ဂျာမနီအစိုးရတဲ့ဟာအနောက်လိုလားတဲ့ယူကရိန်းပေါ်ရုရှားရဲ့စီးရီးဖိအားပေးမှုတွေကိုပြန်လည်တွန်းလှန်ဖို့အမေရိကန်ဥဆောင်တဲ့ကြိုးပမ်းမှုတွေမှာအပြည့်အဝပါဝင်ခြင်းမရှိဘူးဆိုတဲ့စွပ်စွဲချက်တွေကြောင့်ယူကရိန်းနဲ့အမေရိကန်မှာလူတချို့ရဲ့ဝေဖန်မှုကိုခံနေရပါတယ်။ယူကရိန်းစစ်တပ်ကိုကူညီဖို့အမေရိကန်နဲ့ဥရောပရှိအခြားနေတိုမဟာမိတ်တွေစီကိုလက်နက်များပေးပို့ဖို့ဂျာမနီကညှင်းဆိုခဲ့တယ်လို့ရုရှားကတဘာဝတန်းဝင်များတင်ဖို့မဲ့အဓိကပိုက်လိုင်းကိုဂျာမနီကဆိုင်းငံ့ထားဖို့ဂျာမနီဘက်ကစန္ဒရှိမရှိမေးခွန်းထုတ်ခဲ့ကြပါတယ်။ဒါပေမဲ့ရှော့ဟာအတင်းမြင်လွဲမှားမှုတွေကိုချောမွေ့စေဖို့အတွက်ဝါရှင်တန်ခီးစဉ်ကိုစတင်ခဲ့ပါတယ်။ကျွန်တော်တို့ဟာရင်းနှီးတဲ့မဟာမိတ်တွေဖြစ်ပြီးလက်ရှိအကြက်တဲကိုတုံ့ပြန်ရမှာညှိညီနိုင်တာစီစီလုံးလုံးနဲ့လှုပ်ဆောင်နေပါတယ်လို့ရှော့ကတနင်္လာနေ့အစောပိုင်းမှာသတင်းတော်တွေကိုပြောကြားခဲ့တယ်လို့ရုရှားအနေနဲ့ယူကရိန်းကိုတိုက်ခိုက်လာပါကကြီးမားတဲ့တန်ဖိုးတွေပေးဆက်ရမယ်လို့ဆိုပါတယ်။အင်ဂျီရောပြောခွင့်ရဂျန်ပစာကီကဂျာမနီဟာအမေရိကန်အတွက်မဟာဗျူဟာမြောက်တန်ဖိုးရှိပြီးယနေ့ဟာနှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးကိုတည်ဆောက်ဖို့အခွင့်အလမ်းဖြစ်တယ်လို့ပြောကြားခဲ့ပါတယ်။North Stream 2 pipeline နဲ့ပတ်သက်ပြီးမေးမြန်းရမှာအမေရိကန်ရဲ့ရည်တည်ချက်ကပြတ်သားပြီးရုရှားကကြိုးကြော်လာပါကရှေ့တိုးလှုပ်ဆောင်ဖို့မတင်ကြောင်းပစာကီးကပြောကြားခဲ့ပါတယ်။